အားလုံးပဲမင်္ဂလာပါဒါဆိုရင်ကျွန်တော်တို့ဒီနေ့ Illustrator ဆိုဝဲမှာကျွန်တော်အခြေခံလေးတွေလေ့လာမှာပေါ့နော်ကိုဒီနေ့ကသင်ခန်းစာအဆက်လေးကိုပြန်သွားကြည့်မှာပါIllustrator ဆိုဝဲမှာကျွန်တော်ကနေပြီးတော့ဒီလိုအခြေခံလေးတွေတည်ထားခြင်းအပြင်ကျွန်တော်ကနေပြီးတော့ဒီကိုပုံဆွဲတဲ့အခါဖြစ်ဖြစ်တခုခုလုပ်ချင်တဲ့အခါ logo တွေဆွဲတဲ့အခါမှာကျွန်တော်ကအလွန်ကြီးမှရွေးခုသွားပါလိမ့်မယ်နော်အဲဆိုရင်ကျွန်တော်နဲ့အတူ live လုပ်ကြည့်မယ်ဒါလေးကိုခဏလေးကျွန်တော်ကနေပြီးတော့ယာယီဒီဘက် channel လေးမှာထားလိုက်မှာနော်ပထမဆုံးကျွန်တော်သိရပုံစံလေးတစ်ခုဆွဲမယ်ဒီသိရဆွဲတဲ့ပုံစံလေးကအကြမှာမိတ်ဆွေတို့ကနေပြီးတော့ဒီမှာနီလန်းလေးတွေတီးသွားမှာပါနော်ဒါသိရဆွဲတာတစ်ခုတည်းမဟုတ်ဘဲနဲ့ကျွန်တော်အခြေခံအောင်မြင်ရှက်တဲ့ချတဲ့သဘောပေါ့နော်ဒါလေးကိုဒါသိရတီးတိုင်းဆွဲတယ်ဒါလေးမမှတ်သိချင်ဘူးကျွန်တော်ကအခြေခံနီလန်းလေးကိုဝင်မြပေးသွားတာပဲပါမယ်နော်အဲဆိုရင်ကျွန်တော်ကဒီတစ်မှာဒီlevel 2လေးကိုတစ်ချက်ဆွဲမယ် level 2လေးမှာကိုလိုချင်တဲ့အယောင်လေးတွေဒီဘက် channel လေးမှာအများကြီးရှိပါတယ်အဲဒီကောင်လေးကိုမှကျွန်တော်ဒီဘက် channel လေးမှာအယောင်လေးယူထားခဲ့မယ်စတုပ်မှာကြတော့ကျွန်တော်ကနေပြီးတော့ဒီသူ့ကိုပုံမှန်တိုင်းပဲစတုပ်ကိုမယူပါဘူးနော်အဲဆိုရင်ကျွန်တော်ဒီတစ်မှာlevel အဝိုင်းရလာပြီဆိုလို့ရှိရင်အဝိုင်းလေးတစ်ခုဆွဲလိုက်ပါမယ်နော်အဝိုင်းလေးရလာပြီဆိုလို့ရှိရင်ဒီအဝိုင်းလေးကိုမှကျွန်တော်ဒီဘက်မှာselection tool လေးကိုတစ်ချက်ယူမယ်ပြီးတော့မှ order key လေးကိုပြီးဆွဲပြီးတော့ဒီဘက် channel လေးဒီဘက် down လေးမှာနော် order key လေးပြီးတဲ့သဘောကကျွန်တော်ကနေပြီးတော့ဒီဘက် channel လေးမှာ copy တစ်ခုပွားလိုက်တဲ့သဘောပါပဲနော်အဲဆိုရင်တို့နှစ်ခုထပ်သွားပြီခုဒီနေ့ကပြောခဲ့တဲ့အတိုင်းပဲကျွန်တော်ဒီဘက် channel မှာ pathfinder လေးရှိတယ်အဲဒီကောင်လေးကိုမှကျွန်တော်ဒီတီတိုင်းဒီဘက်နှစ်ခုလုံးကို select ပေးလိုက်မယ် pathfinder ကဒီမှာနော်ဒီ pathfinder ကိုကျွန်တော်ဒီဘက်မှာ intercept ဆိုတဲ့ဂျားပိုင်းလေးပဲယူမယ်အဲဆိုရင်သိရပုံစံလေးကအရသွားပါပြီနော်ဒီကြည့်ကျင်နဲ့သိကျင်နဲ့ဆိုလို့ရှိရင်ကျွန်တော်ဒီဘက်ချမ်းမှာရှိတဲ့ subs ကိုတစ်ချက်နှိပ်ရင်ဒါ zone ကကြတော့ကြည့်တာပေါ့နော် okay ဒီကောင်လေးမှာကျွန်တော်ရိုးတန်ထည့်မယ်သူကရိုးတန်ထည့်မယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာ line ပုံစံလေးနဲ့လေးထည့်လို့ရတယ်ကျွန်တော်ကနေပြီးမှာ pan tool လေးနဲ့ပဲထည့်လိုက်ပါမယ်နော်ပန်တုကိုကျွန်တော်ဒီဘက် channel လေးမှာကိုယူမဲ့ဒီ row တန်လေးကိုဒီမှာတစ်ချက်နှိပ်မယ်ပြီးတော့ရင်ကျွန်တော်ရှစ်ကီးလေးကင်တော့ဒီအပေါ်ထက်ကိုဆွဲသွားပါမယ်နော်မတည့်ဘူးနော်ဒီမှာကျွန်တော်စားစားဦးဆွဲခဲ့တာမတည့်ဘူးဆိုလို့ရှိရင်အပေါ်မှာလည်းသူကမတည့်ဘဲနဲ့တစ်ခါလေးလွေးသွားမှာနော်အဲဆိုရင်ဒီကောင်လေးကိုတည့်တဲ့ချိန်ပြီးတော့ကျွန်တော်ဆွဲပြရမယ်ဒါရိုးတန်လေးကတည့်တာမတည့်တာတော့ပြဿနာမဟုတ်ပါဘူးအဓိကနေလန်းလေးကိုတီးထားရင်တီးထားအဲ့ဒါဆိုလို့ရှိရင်ရတယ်ဒီကောင်လေးကိုလွှတ်ချမယ်ဆိုလို့ရှိရင်ဒီတိုင်းသွားပြီးတော့ကလေးသွားနှိုင်းနေလို့ကျွန်တော်ကအဆင်မပြေမှာမဟုတ်ပါဘူးနော်ဒီကောင်လေးကိုနှိပ်ပြီးတော့ keyboard ဒီ control လေးကိုပြီးပြီးတော့လွတ်တဲ့နေရာမှာတစ်ချက်နှိပ်လိုက်ရင်ဒီကောင်လေးကပျောက်သွားမှာပါနော်ပြီးရင်ကျွန်တော်ဒီစတုပ်မှာဒီကောင်လေးမှာအယောင်ကကျွန်တော် fee ဆိုရင်ပုံမှန်တိုင်းပဲထားလိုက်မယ်ဒီဘက်ချက်မှာစတုပ်သူနဲ့မတူကွဲပြားတဲ့အယောင်လေးတစ်ခုယူလိုက်ပါမယ်ပြီးတော့ဒီဘက် channel လေးမှာဒီကောင်မှာကြတော့ base ကိုတူလောက်ထားလိုက်မယ်ဒါရိုးတန်လေးကိုဒီတိုင်းထားတာကတော့ကျွန်တော်ဒုံးတီးကြီးဆိုတော့မကောင်းဘူးနော်ဒီစတုပ်ဒီမှာစတုပ်မှာပုံမှန်ဆိုလို့ရှိရင်ဒီကောင်လေးကရှာလို့တွေးချင်မှတွေးမှာပေါ့နော်ဒီစတုပ်လေးကဒီ window မှာလည်းတီးတန်းရှိတယ်ကျွန်တော်ယူထားတဲ့ကောင်လေးဒီအကောင်လုံးဒီက pathfinder တော့ပါတော့ဆိုလို့ရှိရင်လေဒါ window ထက်ကယူထားတာပါနော် window ထဲမှာကျွန်တော်စတုပ်ဆိုတဲ့ကောင်ကတီးတန်းပါလာအဲ့ကောင်လေးမှာကျွန်တော် down ကွေးလေးလိုချင်တာဖြစ်တဲ့အတွက်ဒီကောင်လေးကို down ကွေးလေးကိုတစ်ချက်နှိပ်လိုက်ပါမယ်အဲဆိုရင်ဒီကောင်လေးကဒီရိုးတန်လေးကကျွန်တော်ကနေပြီးတော့ဒီဒုံတီးကြီးမဖြစ်ဘဲနဲ့ကျွန်တော်ကနေပြီးတော့အလုံးလေးဖြစ်သွားတာပေါ့နော်ဒီအနားလေးတွေကအဲ့ဒီခါကျမှကျွန်တော်ဒီကောင်လေးမှာ brush sign ကိုယူမယ်ကျွန်တော်ကတစ်ဖက်ကိုအချွန်ယူပြီးတော့တစ်ဖက်ကိုဒီတိုင်းဝင်ရင်တိုင်းပဲထားခြင်းတော့နော်ဒီကလေးသွားယူလို့ရတယ်နော်ပြီးတော့ဒီနေရာလေးသွားယူလို့ရပါတယ်အဲဆိုရင်ကျွန်တော်ကဒီကောင်လေးကိုတစ်ချက်ဒီလိုမျိုးနှိပ်လိုက်ပြီဆိုလို့ရှိရင်သူကရိုးတန်လေးကတစ်ဖက်ချွန်ပြီးတော့ဒီလိုမျိုးဖြစ်သွားပါလိမ့်မယ်နော်ဒီလိုမျိုးဖြစ်သွားပြီဆိုမှကျွန်တော်ဘာလုပ်လို့ရလဲဆိုလို့ရှိရင်ဒီဖက် channel မှာသူ့မှာရိုးတန်ညာလေးတွေထည့်ဖို့အတွက်ဆိုလို့ရှိရင်နောက်ထပ်ရိုးတန်လေးဆွဲပြရမှာနော်အဲဆိုရင်ဒီကောင်လေးကိုကျွန်တော်ကဒီခေတ်ကနေပြီးတော့ဒီလိုမျိုးဆွဲလိုက်မယ်ပြီးဒီကောင်လေးကိုကြတော့ကျွန်တော်ကနေ control ပြီးတော့လွတ်တဲ့နေရာမှာတစ်ချက်နှိပ်ရတယ်။ဒါဆိုရင်ဆွဲလိုက်တာနဲ့ကျွန်တော်ဒီပုံစံလေးရလာပြီ။ဒီပုံစံလေးရလာတဲ့ဟာကိုကျွန်တော်ကနေပြီးတော့ keyboard order key နဲ့နှိပ်ပြီးတော့ဒီလိုမျိုးလေး
ဒီလိုမျိုးတွေဖိဆွေးလို့ရတာပေါ့နော်ပို့သွားတဲ့အခါကျရင်ကျွန်တော်ကနေပြီးတော့direct selection tool နဲ့သူ့ကိုပြန်ပြင်ရမှာပေါ့နော်အခုလုံးလို့စီကတော့ကျွန်တော်ကနေပြီးတော့ဒီကောင်လေးကိုဒီလိုမျိုးသွားချင်တာမဟုတ်ဘူးသူ့ကိုတခါလေးကျွန်တော်ကနေပြီးတော့သူ့မုံလားကပွားလိုက်တဲ့အကောင်တစ်ခုကိုkeyboard ကkey နှိပ်လိုက်ရုံနဲ့သူတော့ auto ပွားသွားတာမျိုးပေါ့နော် keyboard မှာဆိုလို့ Photoshop မှာဆိုရင်ဘာနဲ့တူလဲဆိုလို့ရှိရင်ကျွန်တော်တို့ Photoshop မှာဆိုလို့ရှိရင် control order shift T နဲ့တူတယ်နော် T ကိုဆက်တိုင်းနှိပ်သွားလိုက်ဆိုလို့ရှိရင်သူက Photoshop မှာဆိုလို့ရှိရင်အဲ့လို key လေး၃ခုနှိပ်ရတာပေါ့နော်ဒီမှာကျတော့အဲ့လောက်ကြီးနှိပ်ကြမလို့ပါဘူး key 2ခုလောက်နှိပ်ရပါပြီအဲ့ဆိုရင်control set ကိုပြန်သွားတာကျွန်တော်မုံလားကိုမုံရင်းကိုပြန်သွားတာပေါ့နော်ဒီ Photoshop မှာကြာလို့ရှိရင်ကျွန်တော်တို့ control order set ကိုနှိပ်ရတာပေါ့ဒီမှာကျတော့ control set ကိုနှိပ်သွားရင်ရပါတယ်ဒါဆိုရင်ဒီကောင်လေးကိုကျွန်တော်ကနေပြီးတော့ဒီတစ်ခုပွားလိုက်တယ်ဆိုပါတော့ဒီလောက်ပွားလိုက်တယ်အဲ့ဒီတိုင်းပဲအကွာဝေးတိုင်းဒီအကွာဝေးတိုင်းပဲလို့ချင်တယ်မထီတော့နော်ဒီရိုးတန်လေးမှာဒီဘက်โอเคသူ့ရဲ့အကွာဝေးကိုဒီလောက်ပဲလို့ချင်တယ်ကျန်တဲ့နောက်ထပ်လာမယ့်ကောင်တွေလို့ဒီတိုင်းပဲလို့ချင်တယ်ဆိုလို့ရှိရင်ကျွန်တော် keyboard control ရဲ့ D ကိုဆက်တိုင်းနှိပ်သွားလိုက်ပါနော်ကိုလိုချင်တဲ့လောက်လေးပေါ့ဆိုရင်ဒီကောင်လေးမှာဒီလိုပုံစံလေးရသွားပါပြီနော်ဒီလိုပုံစံမျိုးရသွားရင်ဒီတိုင်းကတ်ထားလို့မရပါဘူးသူ့ကျွန်တော်ဇက်ကိုတစ်ချက်နေပြီးတော့ပုံကိုကြည့်လိုက်ပါမယ်နော်ဒီညမှာကျွန်တော်ကဒီကောင်လေးတွေကိုအကုန်လုံး select ပေးမယ်ဆိုလို့ရှိရင်ဘာလို့နှိပ်လို့ပေးလို့ရလဲဆိုလို့ရှိရင်ဒီတစ်ခုချင်းသွားပြီးနှိပ်ရတာပေါ့နော်ရှစ်ကီလေးကိုကိုင်းရှစ်ကီလေးကိုပြီးပြီးတော့မောက်လေးနဲ့ဒီလိုမျိုးသွားလိုက်ဒီလိုမျိုးသွားလိုက်ဒီလိုဆိုလို့ရှိရင်ကျွန်တော်အချိန်လေးအရင်ကြီးကြာတာပေါ့နော်တခုဒီမှာကျတော့ group တွေအရင်များတယ်Photoshop နဲ့မတူဘူးဒီမှာ Illustrator မှာကျတော့ကျွန်တော် group တွေကအရင်ကြီးမှာတစ်ခုပြီးတစ်ခုဖွဲ့ရတာဆိုတော့ group တွေတစ်ခုပြီးတစ်ခုများလာတယ် group များတာပေါ့နော် Illustrator မှာကျတော့ဒါဆိုရင်ကျွန်တော်ကဒီကောင်လေးကိုဘာလုပ်လို့ဒီလိုမျိုး select မပေးချင်ဘူးဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ selection tool လေးကိုယူပြီးတော့ဘာလုပ်လို့ရလဲဆိုလို့ရှိရင်ဒီဘက်ကအဆွေးချလိုက်ပါမယ်ဒါလေးပါသွားတာပေါ့နော်အထက်ကကျွန်တော်ရိုးတန်လေးပါသွားတယ်ဒီအရွယ်လေးပါသွားဆိုကိစ္စမရှိဘူးကျွန်တော်က keyboard shift key လေးကိုင်ပြီးတော့ဒီ function လေးမှာတစ်ချက်နှိပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်လိုချင်တဲ့ဒီအစိုက်ပိုင်းလေးပဲเนาะကျွန်တော်နောက်ဆုံးဆွဲလိုက်တဲ့ရိုးတန်လေးပဲကျွန်တော်က select ပေးပြီးသားဖြစ်သွားတာပေါ့နော်โอเคအဲ့ဒီရိုးတန်လေးတွေကိုကျွန်တော်ကနေမှဆွဲပြီးသားဖြစ်သွားပြီဆိုလို့ရှိရင်ဒီတိုင်းselection tool လေးနဲ့select ပေးပြီးတော့ပြန်ပြင်လို့မရပါဘူးเนาะပြန်ပြင်ရင်ကျွန်တော်ကနေပြီးဒီလိုလေးပြန်ပြင်လို့ရတယ်တကယ်လို့ကျွန်တော်ကနေမှာ direct selection tool နဲ့ပြင်မယ်ဆိုလို့ရှိရင်တစ်ခုချင်းဝင်တော့လို့ဒီလောက်လေး sorry ဒီမှာတစ်ချက်နှိပ်မယ်ဒီလိုလေးတွေဆွဲပြီးတော့ဒီ channel လေးကိုကျွန်တော်ကနေပြီးတော့ဒီလိုလေးတွေလိုရိုးဆွဲလိုတဲ့ကောင်တွေကြတော့ကျွန်တော်ဆွဲထောက်မယ်ပို့သွားတဲ့ကောင်တွေကြတော့ကျွန်တော်ကနေပြီးတော့ဒီဖက်ပို့သွားတဲ့ကောင်တွေကိုကြတော့ကျွန်တော်ကနေပြီးတော့ဆွဲထောက်မှာနော်လိုတဲ့ကောင်ကြတော့ကျွန်တော်ဆွဲထောက်ပြီးတော့ပို့တဲ့ကောင်ကြတော့ကျွန်တော်ဆွဲချုံလိုက်မှာနော် okay အဲ့ဆိုရင်ကျွန်တော်ဒီကောင်လေးကိုရသွားပြီခုနကလိုပဲကျွန်တော် select ပေးခြင်းနဲ့ဒီတစ်ခုချင်းသွားနိုင်တော့ဒီမှာပေးလိုက်တယ်ဒီ direct selection tool ဖြစ်နေတယ်နော်ဒီမှာ selection tool လေးကိုယူဒီမှာ selection tool လေးကိုယူတော့ select ပေးလိုက်တယ်ဒီကောင်လေးရိုးတန်နဲ့အရွက်ကလေးပါသွားရင်ကိစ္စမရှိပါဘူးကျွန်တော်ကနေပြီးတော့ဒီကောင်လေးကိုရှစ်ကီနဲ့ပြီးတော့ဒီ function လေးမှာရှင်းနေလိုက်ရင်ရပါတယ်ဒါဆိုရင်ဒီရိုးတန်လေးကိုကျွန်တော်ကတစ်ဖက်အချွန်လေးလိုချင်တာဖြစ်တဲ့အတွက်ဒီကောင်လေးကိုရှင်းနေလိုက်မယ်အဲဆိုရင်ဒီကောင်လေးမှာရိုးတန်လေးကဒီလိုပုံစံလေးဖြစ်သွားပါပြီပေါ့နော်โอเคနောက်ထပ်တစ်ခုကကျွန်တော်ကနေဒီမှာဘာလုပ်လို့ရလဲဆိုလို့ရှိရင် select ပေးလိုက်မယ်ဒီကောင်လေးကိုပဲပွားယူမှာမနော်ဒီဘောရှစ်ကီလေးကိုတစ်ချက်နှိပ်မယ်ပြီးတော့ရင်ကျွန်တော်ဒီကောင်လေးကိုပဲပွားယူမယ်ဆိုလို့ရှိရင်ကျွန်တော်ဘာလုပ်လို့ရလဲဆိုလို့ရှိရင် right click တစ်ချက်နှိပ်ပြီးတော့ဒီ function မှာ transition ရှိတယ်အဲ့ဒီ transition မှာ rotate ကကြတော့ကျွန်တော်ဟိုဒီနေ့ကလှည့်ခဲ့ပြီလားဒီကောင်ကကြတော့လှည့်တာဒီတိုင်းကျွန်တော်90 degree လှည့်မလား20 degree လှည့်မလား
ဒါပုံလေးတွေကိုလှည့်လို့ရတာပေါ့နော်ဒီတစ်ခါကျတော့အဲ့လိုမဟုတ်ဘူးကျွန်တော် reflect ဆိုတော့ဟိုဘက်ဒီဘက်ပေါ့နော်Photoshop မှာဆိုရင်ဒါကျွန်တော်တို့ပုံလေးတွေလုပ်ခဲ့တယ်ဆိုလို့ရှိရင် vertical fish horizontal ဆိုပြီးတော့ပုံလေးတွေကိုဖြောင်းပြန်လေးတာပြီးတော့ထောက်ထိုးလောက်ပြတာတော့ဘာလို့လုပ်လို့ရတာပေါ့နော်ဒီမှာကျတော့လဲကျွန်တော် reflect ကလုပ်လို့ရတယ်ဒီမှာ Photoshop မှာဆိုလို့ရှိရင်ဒီနာမှာ fit vertical ပေါ့နော် down လိုက်ဒါ horizontal ဆိုလို့ရှိရင်ထောက်ထိုးကြီးဖြစ်သွားမှာမနော်ဒီကောင်လေးကပြောင်းပြန်ကြီးဖြစ်သွားမယ်ဒါလေးတွေလုပ်လို့ရပါအဲဆိုရင်ဒီမှာ90 degree သူကလေးတစ်ခါလေး angle down လေးပေးဒီမှာ okay ကိုတန်းနှိုက်လိုက်တာနဲ့ကျွန်တော်ကမုံလာရှိတဲ့ဒီကောင်လေးတွေကကြာတော့ဘာကိုရောက်မလဲဆိုလို့ရှိရင်ဒီဖက်ချမ်းလေးမှာဒီဖက်ချမ်းလေးမှာသူကနေပြီးတော့ဒီသူ့ကိုပဲပွားတာမဟုတ်ဘူးနဲ့သူအခုလက်ရှိနေတဲ့ကောင်ကိုပဲလှစ်ပေးသွားပြီနော်ဒါကျွန်တော်ကဒီကောင်လေးကိုရရင် group တစ်ခုခွဲလိုက်ပါမယ် group မခွဲရသေးလို့နော်ပြီးတော့မှ right click တစ်ချက်နှိပ်ပြီးတော့ division transition မှာ reflect ဆိုတဲ့ကောင်ကိုသွားနှိပ်ပါမယ် reflect ကိုနှိပ်ပြီးပြီဆိုလို့ရှိရင်ကျွန်တော်ဒီမှာ fit vertical မှာကျွန်တော် preview ကိုကျွန်တော်ဒီကောင်လေးကိုတစ်ချက်နှိပ်ပြထားပါနော် preview ကိုအမှတ်ရှိပေးမယ်ပြီးတော့ copy ဆိုတဲ့ကောင်တစ်ချက်ယူလိုက်ပါမယ်ဒါဆိုရင်ဒီကောင်လေးမှာဒီမုံလာရှိတဲ့ကောင်ကလက်ကြံနေတယ်ဒီကောင်ကလည်းပွားပြီးလှည့်သွားတယ်ဆိုလို့ရှိရင် keyboard က arrow key လေးနဲ့သွားပါနော် selection နဲ့တွားလုပ်လိုက်ရင်ကျွန်တော်လွှဲသွားမှာဆိုလို့ဒီဘက်က arrow key လေးနဲ့ပဲနှိပ်ပြီးလို့ဆွဲလိုက်တယ်ပြီးတော့မှကျွန်တော်လွှဲတဲ့နေရာမှာတစ်ချက်နှိပ်ရင်ဒီရိုးတန်လေးကဒီတိုင်းရသွားပါပြီပေါ့နော် okay ဒါဆိုရင်ဒီကောင်လေးတွေကိုမှကျွန်တော်ကဒီလိုမျိုး select ပေးပြီးတော့ group ဖွဲ့လိုက်ပါမယ်အဲဆိုရင်ဒီကောင်လေးကအပေကိုရွှေ့အကုန်လုံး group ဖွဲ့ပြီးသားဖြစ်သွားတာပေါ့နော်နောက်ထပ်နားလေတော့အောင်နောက်ထပ်တစ်ခုဆွဲပြလိုက်ပါမယ်နော်ဒီ fashion လေးမှာကျွန်တော်ကနေပြီးတော့ကိုကြိုက်တဲ့အရာတစ်ခုယူလဲစတုပ်မှာကြတော့ပုံမှန်တိုင်းပဲဒီကောင်လေးကိုသွားယူတာပေါ့နော် okay အဲဆိုရင်ကျွန်တော်ခုနကလိုပဲအဝိုင်းကိုပြန်ယူမယ်အဝိုင်းပြန်ဆွဲလိုက်မှာပေါ့နော်အဝိုင်းပြန်ဆွဲပြီးတော့ကျွန်တော်ကခုနကလိုပဲ selection 2ကိုယူဒီကောင်လေးကအမြန်လေးပဲပြောသားလိုက်တော့မနော်ပထမပြောထားပြီးသားပြီဆိုတော့ကျွန်တော်ကနားလေးလောက်ပြီးတော့ယူထားတယ်အဲဆိုရင်ဒီကောင်လေးကို select ပေးလိုက်မယ်ခုနကလိုပဲကျွန်တော်ဒီ function လေးမှာ pathfinder မှာဒါ intercept ပေါ်နာကြားဖိုင်လေးပဲယူမယ်ဆိုရင်ကျွန်တော်ဒီကောင်လေးမှာရိုးတန်ထည့်မယ်okay ရှိကလေးကိုင်တော့ဒီမှာချက်နိုင်မယ် control field လက်တဲ့နေရာမှာနိုင်မယ်ဒါဆိုရင်ရိုးတန်အားသွားပြီ keyboard set ကိုတစ်ချက်နိုင်မယ်ဒါလေးကို zoom ဖြည့်လိုက်ပါမယ်နော်ရိုးတန်လေးကတအားကြီးရှည်တယ်ဒီကောင်လေးမှာစတုပ်ထည့်ရမှာမနော်ပုံမှန်ဆိုလို့ရှိရင်ဒီ direct selection tool နဲ့ကျွန်တော်ကနည်းနည်းတော့ရွှေ့လိုက်မယ်ပြန်ပြင်လိုက်မှာမနော်ဒီကောင်လေးမှာကြတော့ကျွန်တော်ကစတုပ်သူနဲ့ဆန့်ကျင်ဘက်အယောင်တရားယူထားမယ်ပြီးတော့မှကျွန်တော်ဒီ fashion လေးမှာအယောင်ကတော့မယူဘူးနားလည်းပဲထားလိုက်မယ်ဒီကောင်လေးကတအားကြီးကြီးနေတယ်ဆိုလို့ရှိရင်ကျွန်တော်ဒီ fashion လေးမှာဒီကောင်လေးနဲ့ဆွဲပြီးတော့ဒီတိုင်းပဲထားလိုက်ပါမယ်နော်ဒီကောင်လေးကိုနည်းနည်းလောက်ဆွဲလိုက်မယ်ပြီးတော့ရင်ဒီကောင်လေးကိုကျွန်တော်ကနေပြီးတော့ခုနကလိုပဲဒီ date ကြီးမထားဘဲနဲ့စတုပ်မှာကျွန်တော်ဒီ fashion လေးကအနားလေးကိုလုံလိုက်ပါမယ်ပြီးရင်ကျွန်တော်တစ်ဖက်ချွန်ထားချင်တာဖြစ်တဲ့အတွက်ဒီ fashion လေးမှာသူနဲ့ပတ်သက်တဲ့ဒီကောင်လေးတွေရှိလိမ့်မယ်ပြီးရင်ဒီဘက်ကျန်တဲ့ထိတ်ကိုချွန်လိုက်မယ်ခုနကလိုပဲဒီကောင်လေးမှာရိုးတန်လေးတွေပေးဆွေးလိုက်ပါမယ်နော်နည်းနည်းလေးပဲသွားလိုက်ပါမယ်ဒီကောင်လေးကိုပြီးတော့ရင်ရှိကီလေးကိုင်တော့ဒီဘက်ချမ်းလေးမှာဆွေးလိုက်ရှိကီလေးပြကြမလို့ပါဘူးနော်ပြီးရင်ကျွန်တော်တို့ဒီမှာလည်း control view လက်တဲ့နေရာမှာရှင်းနှိပ်လိုက်ပါခုနကလိုပဲစတုပ်မှာကျွန်တော်အရင်ကြည့်နေတယ်ဆိုလို့ရှိရင်ကြည့်လို့မကောင်းပါဘူးဘယ်ချမ်းလေးမှာကျွန်တော် point 5ပဲထားလိုက်ပါမယ်ဒီကောင်လေးokay ကျန်တဲ့ကောင်တွေကိုရဖို့အတွက်ကျွန်တော် keyboard order key လေးနှိပ်တဲ့ control D ကိုဆက်နှိပ်သွားရမယ်နော်အဲဆိုရင်အခုနောက်အတိုင်းပဲတိုင်းကတ်တယ်ဆိုလို့ရှိရင်ကျွန်တော် order key လေးနည်းနည်းလောက်ပါလိုက်ရင်ရိုးတန်အားလောက်သိရင်ကျွန်တော်ကြည့်လို့မကောင်းပါဘူးနော်okay ဒါဆိုရင်ဒီကောင်လေးကိုကျွန်တော် direction tool လေးနဲ့လိုတဲ့ကောင်ကြရင်ကျွန်တော်ဒီ fashion နဲ့ point လေးတွေကိုကျွန်တော်တိုးမယ်ရှော့မယ်
ဒီလိုလေးတွေအလုပ်လို့ရမှာပေါ့နော်ပြီးသားရင်ကျွန်တော် selection ပေးလိုက်မယ်တစ်ရှမ်းကိုပြီးရင်ဒီကောင်လေးပါတယ်ဆိုရှစ်ကီလေးနှိပ်ပြီးတော့ဒီမှာတစ်ရှမ်းပေးလိုက်ပါမယ်โอเคဒါဆိုရင်သူ့ကိုလည်းတစ်ဖက်ကျွမ်းထားဖို့အတွက်ကျွန်တော်ဒီကောင်လေးကိုကျွမ်းလေးထားလိုက်ပါမယ်ပြီးရင်ဒီကောင်လေးကို group တစ်ခုဖွဲ့လိုက်ပါမယ်နော် Control G ပြီးတော့မှခုနကလိုပဲကျွန်တော်ဒီ window ထဲမှာအဖက် right click နဲ့ပြီးတော့ဒီဘက်ကျန်မှာ choice box မှာကျွန်တော်ဒီမှာ reflect ပြီးရင်ကျွန်တော်ကဒီမှာ copy လိုက်မယ် keyboard arrow key နဲ့ကျွန်တော်ညှိလိုက်ပါမယ်နော်ဒီပုံစံလေးရသွားပြီဆိုလို့ရှိရင်သူတို့ကိုအကုန်လုံးကျွန်တော်က group ခွဲလိုက်မယ်ဒါဆိုရင်ဒီကောင်လေးမှာဒီကောင်လေးကိုအခုလှည့်ဖို့အတွက်ဆိုလို့ရှိရင်ဒီကောင်လေးမှာ transform ပြီးတော့ rotate မှာကျွန်တော်45 degree လောက်လှည့်လိုက်ပြီးရင် okay တစ်ချက်နဲ့ copy ပွားလိုက်ပါမယ်နော်သူကလှည့်ပြီးသားဖြစ်သွားတယ်ပြီးတော့မှကျွန်တော်ဒီ file channel လေးမှာဒီကောင်လေးကိုခုနဒီကောင်လေးနဲ့ကျွန်တော်တို့3ရွက်လေးဆက်လိုက်ပါမယ်နော်ကီလိုကောင်းသွားလို့ဒါကြီးဟိုဖြစ်တော့ပြားကြီးဖြစ်သွားရင်ကျွန်တော်ကီလိုမကောင်းဘူးဒါဆို minor လေးနဲ့ဒီကောင်လေးကိုရှုံးလိုက်ပါမယ်โอเคဒီလိုလေးတွေပေါ့နော်အဲဆိုရင်သူ့ကိုလည်းကျွန်တော်90 degree လောက်ရွှေ့လိုက်ပါမယ်90 degree 45 degree လောက်လှည့်လိုက်မယ် control ဒီမှာ transform ပြီးတော့ရင်ကျွန်တော် rotate မှာကျွန်တော်ခုနကလိုပဲminus ထည့်ရမှာမနော်ဒီဘက်ကိုဆိုလို့ရှိရင်ကျွန်တော် sorry ဒီဘက်ဆိုရင် minus 45 degree transform rotate မှာကျွန်တော်အနှုတ်45 degree ဆိုရထည့်လိုက်ရင်ဒီဘက်ဆောင်းသွားမှာမနော်အဲ့ခါကျမှဒီကောင်လေးကိုကျွန်တော်ပြန်ကြည့်မယ်ဒါဒီကောင်လေးကတီးတီးလေးဆိုပေမဲ့ကျွန်တော်ဒီ Illustrator နဲ့ဆွဲတဲ့ကောင်မှုသမျှကျွန်တော်တို့ Illustrator နဲ့ဆွဲတဲ့ဒီမှာ butter လေးတွေကကြတော့ကျွန်တော်ဝါသွားတာမရှိပါဘူးเนาะဘယ်လောက်ပဲဆွဲသူကဝါသွားတာတော့တစ်ခုခုဖြစ်သွားတာတော့မရှိပါဘူးเนาะဒီကောင်လေးတွေမှာကျွန်တော်ဒီကောင်လေးတွေပတ်ထက်လိုက်ပါမယ်ဒါကြီးလှဖို့အတွက်ကျွန်တော်ဆွဲပြတာမဟုတ်ပါဘူးเนาะနီလန်းလေးကိုတီးသွားပြီဆိုလို့ရှိရင်မိတ်ဆွေတို့မှာကိုဆွဲကျင်တဲ့ဒီကောင်လေးတွေစတုပ်လေးတွေအရင်ကြီးနေတယ်ဆိုရင်လည်းဒီဘက်ချမ်းလေးမှာကျွန်တော်ပြန်ပြုပြင်လို့ရပါတယ်เนาะဒီဘက်ချမ်းလေးမှာစတုပ်ကိုဘယ်လောက်ထားကျင်တာလဲပထမထားခဲ့တဲ့ကောင်ကိုပဲဒီလိုပဲထားလိုက်ဒါလေးတွေဆိုရင်လည်းကျွန်တော်ကနေပြီးတော့ဆက်လက်ပေးလို့ရပါတယ်နော်ခုနလိုပဲဒီကောင်လေးပေးလိုက်မယ်ပြီးတော့မှကျွန်တော်ဒီကောင်ရှီကီလေးနှိပ်ပြီးတော့โอเคပြီးရင်ဒီကောင်လေးပါထပ်နိုင်မယ်ဒါလေးတွေကိုကျွန်တော်ကနေပြီးတော့0.5ဆိုလို့ရှိရင် 0.5 ပေါ့နော်ဒီကောင်လေးတွေကိုလည်းကျွန်တော်အယောင်ပြောင်းခြင်းနဲ့ပါတော့ညာတော့ဆိုလို့ရှိရင်လည်းဒီမှာအယောင်တွေတန်ပြောင်းလို့ရပါသေးတယ်နော်ဒီစားမရှိပါဘူးဒီလိုလေးတွေဖန်တီးလို့ရတယ်ပြီးတော့ရင်လွတ်တဲ့နေရာမှာတစ်ချက်နှိပ်လိုက်ရင်ရပါပြီနော်ဒါလေးတွေရိုးတန်လေးတွေဒီလိုမျိုးတွေအလုပ်တဲ့ဒါလေးတွေကိုကျွန်တော်တေးလိုက်မယ်ဒါလေးကအဖူးအလေကပါတဲ့ကောင်ဆိုတော့တိလေးပဲထားလိုက်ပါမယ်နော်โอเคဒီလိုလေးတွေဆွဲတာပါနော်ဒါလေးတွေကစနစ်မကျပါမယ်ကျွန်တော်ကအခြေခံလေးတွေကိုတီးသွားတာပါနော်အခြေခံလေးတွေတီးသွားတဲ့အခါကျရင်မိတ်ဆွေတို့မှာကိုမ idea ရှိရင်ရှိတယ်လို့ကျွန်တော်ကဒီကောင်လေးကိုဖန်တီးလို့ရမှာအဲဆိုရင်ဒီနေ့ဗီဒီယိုကတော့ဒီလောက်ပါပြီနော်အခြေခံလေးတွေမလေးလာသေးဘူးဆိုလို့ရှိရင်ကျွန်တော် YouTube channel မှာသွားလေ့လာလို့ရပါတယ်